ma kwe dai kango myo ne naw pyan go mon le do ya chang pradana na ga sia lo jesu lo shin a ga ma kamathana sri ya mon le sia lo phya ji mandali dai pyon le myo ni skan tat do cha taw sin lin chang dai twin 18 ye 5 la 2009 khu ne nya khon nai chin ho cha song ma lo mu a do phya long myaw min chang upama pya khan na nya ya de ti phyo ရဟန္တာတရားရဟန္တာတန်ခါရဟန္တာမိဘရှင်သမားတို့အာယောတင်းမြတ်တို့လည်းဇုံဝင်ရှိခုပူဇော်ဥမြောမန္တလျောက်တို့ညတော့ပူဇွန်တကနာမရှိရနာနရပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအာသောမအိုးမတိမြဲနေသောနိဗ္ဗာန်သောလကောင်း ဒုက္ခခံသိချုံခြင်းရာပြတ်တော်နိဗ္ဗာန်တော်၎င်းတထောင်းငါးရာခိရသောရဲ့ချုပ်ရာဉာဏ်ကသင်ဟာပြတ်တော်နိဗ္ဗာန်တော်၎င်းမိမိရဲ့ခုအားထုတ်ဆက်ဖြစ်တော်မူပတ္တနာဉာဏ်သည်လေးမြန်စွာမေ့ညာသို့ကျေးဇူးပြုနိဗ္ဗာန်တော်မြတ်မှောက်ပြုလည်းနိုင်ကြသည်ဖြစ်စေ။ Mula nefya dekha. နမောတတ္တဗုဒ္ဓေါသာတောသမ္မာသမ္ဗုဒ္ဓေါသာနမောတတ္တဗုဒ္ဓေါသာတောသမ္မာသမ္ဗုဒ္ဓေါသာနမောတတ္တဗုဒ္ဓေါသာတောအရဟတောသမ္မာသမ္ဗုဒ္ဓေါသာ
เตียนาเรเนี่ยเตียอัตถุเตียเล่นน่ะเลยสุดมีมีขันธ์นามชื่อเตียเนี่ยอติญญาณเนี่ยแท้ตั้วบ่รู้เลยเนาะชื่อเตียสุดอายุเนี่ยดวาระได้ပြီးတော့ပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတယ်เนาะအမှန်ပါပါအလေးကျင့် 40 ပြည့်ရှုလို့မပါလားအမှန်ပါဗျာအလေးကျင့်30လေးဆယ်ရှုမရဘူးပေါ့မှန်ပါဗျာမြေစအကြည့်ရှိတော့ယူပါရုံအစင်မတိုင်နော်မှန်ပါဗျာနာအကြည့်ရှိတော့ကအတန်မတိုင်နော်မှန်ပါဗျာနှခေါင်းအကြည့်ရှိတော့အနံ့မတိုင်နော်မှန်ပါဗျာလျှာကြည့်ချိုးချင်းဆန့်ရတာချောက်ပါမတိုင်နော်မှန်ပါဗျာကာယအကြည့်ပထူဖတ်တတ်ပတေဇောဖတ်တာဝါဖတ်တတ်ပါမတိုင်နော်မှန်ပါဗျာ มโนจิชิโรธรรมองค์แต่เนาะมาครับอเมสิอจิชิโรอยู่บางอย่างเสมาแต่ล่ะได้ครับญีติสิไม่พอล่ะพอครับงาเมียนน่ะล่ะญีติสิญีติสิครับเตวิญญาณแท้ญีติโลผิดกันล่ะไม่ผิดครับมะผิดตัวเนี่ยสหัสสาตะผิดแต่เวรณะเตญญาเสรณะไม่ปานครับอเชนโลขันษาล่ะงาละเวรณะ ลูลาเวรณะเวรณะครับแน่ลาเวรณะเวรณะครับยมลาเวรณะเวรณะครับอาศีลุ่แม่ดาลูแน่ยมลาเตญญาเวรณะครับขันธ์ 5เนี่ยอุเสสโสระแม่เนี่ยตุงาลาเสรณะเวรณะครับเวรณะเตญญาเสรณะต้องคู่ป้องเนาะนามิขันธ์ 4 บ่มีเนาะเวรณะครับอีเลบ่ปิสงมาญีติสิผิดตาเนาะ งาเมียนนาละเมียนติเสเมียนติเสครับอันนี้ติเสปอนเนาะครับมีสิอจีก็หลูหุบแกล่ะครับหลูบายองชิงก็หลูหุบแกครับขันธ์4จรอยู่เป็ดขันธ์ไม่อ่ะครับนามิขันธ์4บ้านี่อยู่เป็ดขันธ์ป้องครับแกจอกดอกโกมาชาโกมาชาแล้วเตียตุ่ยดิโหลหมอบุล่ะครับหลูเนี่ยจะมาตุ่ยน่ะละขันธ์5บาครับเตียนาได้เป็ดขันธ์ที่ปุเตียนาล่ะเนาะ ตัวชี้แยกชี้แท้ชี้เลี้ยงชี้อริยะปัฏฐะ4บาเนี่ยขันธ์ที่ปุดีกันเนาะครับแก่สิทธิ์แท้ญาณแท้ก็เตียแท้เนี่ยจะอุ้งโซจ้าครับแก่เนี่ยเต็มมาเนี่ยที่ไม่ตั้วบุล่ะไม่ตั้วครับที่เดียวก็ตริไม่อยู่หรอกครับที่ติตริโหลหมอบุล่ะครับแก่ด้วยล่ะมาดาด้วยครับเต็มมาด้วยล่ะกายะอจีครับมาเรโหลติดากายะวิญญาณเนาะ เตวิญญาณแท้ตีโลผิดแกล่ะไม่ผิดครับไม่ผิดตัวเนี่ยทหัสสาตะผิดแต่เวรณะเตญญาเสรณะมาปาล่ะครับมาดิโลขันธ์ซาล่ะงาละเวรณะไม่ผิดครับงาดิโลขันธ์ซาล่ะหลุละเวรณะไม่ผิดครับแน่ละเวรณะไม่ผิดครับเจมาละเวรณะไม่ผิดครับมาดิโลแม่ละหลุแน่เจมาละเตญญา ขันธ์5เนี่ยเสสโสระแม่เนาะตุงาละสิระเนาะเวรณะเตญญาเสรณะทุกข์ป้องเนาะนามิขันธ์4บ่ไม่ปิดครับปิเลบ่ปิสงมาที่ๆๆผิดตาเนาะลูเนี่ยเจมาละนามิขันธ์4บ่กายะอจีก็เต็มป้องหุกันเนาะมาสระปฐวีก็เจี้ยนหุกันเนาะอานาพุทธเจ้าอยู่เป็ดขันธ์5ไม่อ่ะครับนามิขันธ์4บ่นี่เป็ดขันธ์5ป้อง ตาเตียแท่งโลติดาเนาะครับครับตองเตียแท่งแม้นโลไม่เปล่าอย่าพูดหรอกครับลูแท่งแม้นโลเปล่าน่ะล่ะเตียแท่งมันโลเปล่าครับครับงาชื่อโลลูแท่งแม้นโลไม่เปล่าน่ะลูไม่เปล่าเอ้าถ้ายงจีพูดโลดาก่อยครับครับอู้แท่งเนี่ยล่ะลูน่ะถอกกันวะย่อครับครับอู้แท่งเนี่ยล่ะลูน่ะถอกกันวะย่อครับครับตั้วดาล่ะล่ะลูน่ะลุกช้าวะย่อครับ ว้าวแท้หลุติดาตุงาละกายะเวครับกายะวิญญาณก็แหนเตียไม่อ่ะครับวายโยก็ยกเตียไม่อ่ะครับแนวน่ะป้าบ่ครับแต่หลุลาแหนนี่อยู่ครับแกแนวไปตุ่ยเลยเนาะครับกูเทนานี่ตุ่ยติยะครับป้าชื่อโลไม่ตุ่ยน่ะไม่ชื่อหรอกไม่ชื่อเยหลุซวยแหนซวยจะมาซวยซวยจะหลุติยะครับ
ဲ့ဒါလွန်ရဲ့ချက်ဒီပဲကြာရအဲ့လိုစိတ်တွေပေါ်မကောက်လားမှန်ပါဗျာနေလာကြနော်တရားအလို့တော့ပြင်းရပြမပန်းချဖို့လို့ရဲကွယ်နာယုကပရမတ်လူကပြင်းညံ့နာယုကပရမတ်နတ်ကပြင်းညံ့နာယုကပရမတ်ဂျမန်ကပြင်းညံ့နာယုကပရမတ်ပုဂ္ဂိုလ်သက်တော်ပြင်းညံ့ပေါ့မှန်ပါဗျာတောင်ရှိရတော့တမလို့တွေဘလို့ဟောတာစိတ်တွေပေါ်မကောက်လားမှန်ပါဗျာမရှိပြင်းညက်ကလူနဲ့သမာတက်တော်လို့မဟုတ်ဘူးလားမှန်ပါဗျာမရှိပြင်းညက်ကလူနဲ့သမာတက်တော်နော်မှန်ပါဗျာရှိပရမတ်ကရှိရှိတဲ့ယုံနိဗ္ဗာန်ပေါ့မှန်ပါဗျာနိဗ္ဗာန်ကအတင်္ကဒပရမတ်နော်မှန်ပါဗျာရှိရှိတို့ကတင်္ကဒပရမတ်ပေါ့မှန်ပါဗျာအဲ့လိုစိတ်စိတ်ပုံပုံကောင်းလားမှန်ပါဗျာအဲ့ဒီပြင်းညက်ပရမတ်ပိုင်းခြားသိမှာတေကာတိတိပြုတ်မှာဗျာမှန်ပါဗျာဒါကြောင့်တဏိတိကြောင့်လေးပင်ဖောင်းမှုကဖြစ်ပေါ်လာကပင်ခါခွေဝင်ဝါရော့တင်အောင်ဉာဏ်အမြင်ဆက်သတိပိုင်မြဲပင်စည်းရဲ့ပင်နာတဲ့ငါမပါဖောင်းဖောင်းကြွရော့ဖြစ်ဖောင်းကြောင့်ဝါရော့တင်အောင်ဉာဏ်ရှင်သောအတ္တိထားရင်ဖောင်းနာမနဲ့ဖောင်းစည်းရဲ့ဖောင်းနာတဲ့ငါမပါကြရလားမှန်ပါဗျာကဲဖောင်းနေဆိုတာပါလာဝါရော့တဲ့ဝါရော့တာပါဗျာပိတ်လာဝါရော့တဲ့ဝါရော့တာပါဗျာပါဆိုတာပြင်းရှိတာဟုတ်ကဲ့လားဘယ်ဆိုတာပြင်းညက်ွယ်ခေါ်တာနော်တဲစည်းတဲ့ဖောင်းလာတော့ဝါရုတ်တဲ့ဘောစီစီဘောမကောင်းလားတန်ဝါရုတ်တယ်လို့တိတာသူငါလားကာယဝင်အန္တရာမရဝါရုတ်ကယုတ်တရားမရနောက်နှစ်ပါးအဲ့ဒါနောက်တိပို့လို့ဒါကြာလားအခုတော့ပါကိုရှူလာနဲ့ဘက်ကိုရှူလာနဲ့တပြင်းညက်ပါလားကွယ်မရှိတာရှူလို့ဖြစ်ပါမလားတွေ့တာကဝါရုတ်တဲ့ပဲတွေ့တယ်နော်ပေါင်းလေဆိုတော့ဝါရုတ်ကွယ်ပေးကွယ်အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါတိမှပြင်းညက်ပြမဲ့ပန်းချလို့တိတာပါကပြင်းညက်ဝါရုတ်ကပရုတ်ကပြမဲ့ပေါ့ဝါရုတ်လို့တိတာကကာယဝိညာဉ်နဲ့တည်းဝါရုတ်ကယုတ်တာနဲ့ဥဏပါပေါ့ခင်းတာတွေတွေ့သေးရပြနဲ့နေရုပ်ပဲတွေ့တယ်နော်အဲ့လိုစိစိဖို့မကောင်းတော့တိမှပင်နေတာမတိပင်နေပါမလားတိအောင်ကြိုးစားနော်ဖြစ်ဒီကွယ်ကြာလားမှန်ပါဗျာမရသေးတဲ့ပုဂ္ဂိုလ်ရလေအောင်ရပြီးတော့လူကိစ္စပြီးအောင်ညစီပောက်ကရှမနောဒွါရတိမှန်မှန်လေးခန္ဓာဖွဲ့ကြyou
Thank you.
ှုပ်လွှမ်းရခန္ဓာဖွဲ့ကြည့်တော့လူအစာသားနဲ့အစာသားဓမ္မအစာသားတရုတ်ဆန်အစာသားပြိတ္တအတုရကေအစာသားမရေအစာသားတွေ့တယ်လားခန္ဓာ၅ပါးတွေ့ကိုထင်ခဲ့တာကလူနဲ့ဓမ္မသက်တော်နော်တွေ့တော့ကခန္ဓာ၅ပါးပေါ့အဲ့ဒီခန္ဓာသိအောင်လို့တရားနာတာနော်အဲ့ဒါခန္ဓာ၅ပါးတကယ်ယုံကြည်လို့ရှိရင်လူဆွေဒီတိနဲ့ဆွေဒီတိဇမဆွေဒီတိမကြုတ်ဘူးလားကြုတ်ပါဘူးခန္ဓာဒိဋ္ဌိကြုတ်ဖို့အဓိကနော်ဒိဋ္ဌိကြုတ်ရင်ဇမကြီးလေးကဖန်ဆင်းတဲ့တောင်ပြပြဖန်ဆင်းတဲ့ပေပလုံးနဲ့ဖန်ဆင်းတဲ့ယုံမလားမယုံပါဘူးဗျာဝေစီကိစ္စမကြုတ်လားကြုတ်ပါဘူးဗျာဒိဋ္ဌိဖို့အဓိကခွက်ကြရလားကြုတ်ပါဘူးအဲ့ဒါလွင့်အချက်တင်နော်မကြဘူးကြားဘူးထက်မယ်တဲ့အဖေမိပါမွေးတယ်နဲ့မျက်စိကြည့်လိုက်တော့လေ၅ချောင်းလေဝါလေ၅ချောင်းနော်မှန်ပါဗျာဒါလက်မလေညိုလေလေလေတကြွယ်လေတန်းပေါ့မှန်ပါဗျာအဲ့ဒီအဖေကမွေးတဲ့မျက်စိကြည့်တော့လေ၅ချောင်းမြင်ရတာပေါ့မှန်ပါဗျာလေမလေလေညိုလေလေလေတကြွယ်လေတန်းနော်မှန်ပါဗျာဝိဇ္ဇာဆိုတဲ့မျက်မှန်နဲ့တက်ကြည့်တော့ကလေကိုမြင်လာလားအရှင်းကိုမြင်လာလားအရှင်းကိုမြင်ပါဗျာလေ၅ချောင်းလားအရှင်းတဲ့အရှင်းပါဗျာစီစီပေါ်မကောင်းလားကဲအဖေမျိုးကမွေးတယ်မျက်စိကြည့်တော့လက်မလက်ညှို့လက်လေလက်တကြွယ်လက်တန်းနော်ဝိဇာမျက်မှတ်တက်ကြည့်တော့အရှင်းတက်ပေါ့အဲ့လိုလက်လာပေါ်မကောင်းလားကဲတခါပြန်ပြီးတော့ဖျားပေးတဲ့ညံလေးနဲ့စဉ်းစားကြအောင်တို့နော်လက်မလို့မထင်ဘူးလားရှိတယ်လို့မယူလားဖျားပေးတဲ့ညံလေးနဲ့ကန်စမ်းကြည့်လက်မတွေ့ရလားမာလာတွေ့မာနာပတိကွဲလင်းညှို့လို့မထင်ဘူးလားရှိတယ်လို့မယူလားညင်လင်းနဲ့ကံသက်ကြီးလင်းညှို့တွေ့တယ်လားမာနာတွေ့မာနာပဲတွေ့တယ်နော်လစ်လေလို့မထင်လားရှိတယ်လို့မယူလားညင်လင်းနဲ့ကံသက်ကြီးလေလေတွေ့တယ်လားမာနာတွေ့လစ်သက်ကြွေးလို့မထင်လားရှိတယ်လို့မယူလားမြန်နေတဲ့ကံစက်ကြီးလက်တကြွတွေ့ရလားမာနာတွေ့လက်တန်းလို့မထင်လားရှိတယ်လို့မယူလားမြန်နေတဲ့ကံစက်ကြီးလက်တန်းတွေ့ရလားမာနာတွေ့မာနာကပရမတ်လက်မကပြင်းညက်မာနာကပရမတ်လက်နှိုးကပြင်းညက်မာနာကပရမတ်လက်လည်းကပြင်းညက်မာနာကပရမတ်လက်တကြွကပြင်းညက်မာနာကပရမတ်လက်တန်းကပြင်းညက်တော်မရှိပြင်းညံ့နော်တွေ့တာမာတာပဲတွေ့တယ်လက်မလည်းမတွေ့လေးညှိုးလည်းမတွေ့လေးလည်းလည်းမတွေ့လေးသေးရဲ့မတွေ့လေးသမ်းမတွေ့တွေ့တာမာတော်မာတဲ့မာပရမတ်ပေါ့ကြာလက်မမတွေ့လေးညှိုးမတွေ့လေးလည်းမတွေ့လေးသေးရဲ့မတွေ့လေးသမ်းမတွေ့ရင်ခြေလေးလက်တွေကတွေ့အောင်မလားခြေလေးအင်္ဂါမတွေ့လူကတွေ့ပါမလားဘာဖြစ်လို့မတွေ့တာလဲအဲ့တော့မာတော်မာတဲ့မာပရမဲလို့မဟုတ်ဘူးလားအဲ့ဒီမာတော်မာတဲ့မာပရမဲကိုသိဖို့လိုတာနော်မာတာတကယ်ပေါက်မဆုံးငါပြောက်ပြီးခွက်ကြရတာမာမပေါက်လို့ငါမပြောက်တာမာပေါက်ရင်ငါပြောက်ပြီအဖေမိပါမွေးတဲ့မျက်စိနဲ့ကြည့်တော့ကပုံကိုသက်သွားပေါ့လူတွေပေါ့ခြေလေးလေးတွေပေါ့အဲ့တဲ့ဖက်ကကြည့်တော့ဘယ်လိုမှပြောက်လို့မရဘူးနော်အဝိဇ္ဇာမျိုးလုံးတက်ကြည့်လို့လည်းပုဂ္ဂိုလ်သက်လွာပေါ့။ဝိဇ္ဇာမျိုးလုံးတက်ကြည့်မှအရှင်းဝင်မြင်တာ။အဲ့လိုလေ့လာဖို့မကောင်းလား။အဲ့ဒါထိတိမိမဲ့သဘောပေါက်ဖို့လိုတယ်ကွကြတာ။သိမှပင်နေတာနော်။မသိပင်နေမှမလား။အဲ့ဒါလို့ချစ်တယ်ကွကြတာ။စဉ်းစားစဉ်းစားတာလို့ဒီလိုခေါ်တယ်နော်။အဖေရပေးတဲ့မျက်စိနဲ့ကြည့်တော့အရှင်းမဲမြင်မှာပေါ့။လူထင်လို့လေးနဲ့ပုတ်ကြည့်လူတွေ့မလားအတန်တွေ့လူထင်လို့ဒီချာနဲ့ကြည့်လူတွေ့မလားအနဲ့တွေ့လူထင်လို့ရှာလေးနဲ့ကြည့်လူတွေ့မလားငယ်ပြပြတွေ့လူထင်လို့ဖျားပေးတဲ့ညင်နေတဲ့ဆံပြားကကြည့်ပြကြည့်ပြကဆံပြားအနုလုံဘုဒ္ဓလုံဆံသက်ကြည့်တော့ကလူတွေ့မလားပူတာအေးတာတွေ့ပူရာဩနတိဇောအေးတော့တိတတိဇောအဲ့လိုရှိသေးပါမကောင်းလားပူတယ်အေးတယ်တိတယ်တွန်လာကာယောက်ပါပါပါတဝေညာထဲအထိလို့တိလို့ဖြစ်ကြလားပါပါပါ
မဖြစ်သူလဲသာသာတာဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါလားပါပါဘုရားကုရေဣရေလို့ခံသားတာငါလားဝေဒနာလူလားဝေဒနာနဲ့လားဝေဒနာဇမာလားဝေဒနာကုရေဣရေလို့မှတ်တာလူနဲ့ဇမာလားတင်ညာခန္ဓာနဲ့စိတ်ဆိုတာမှတ်တာသူငါလားစေရနာဝေရဏတင်ညာစေရနာသုံးခုပေါင်းလို့နာမည်ခန္ဓာလေးပါမကြည့်လားဤလေးပါပြည်စုံမှာထိတိတိဖြစ်တာနော်မှန်ပါဗျာကာယအကြည်ကလူဟုတ်ကဲ့လားမှန်ပါဗျာကုမှုအိမ်မှုကလူဟုတ်ကဲ့လားမှန်ပါဗျာခန္ဓာဖွဲ့ကြတော့ယူပိခန္ဓာမရမှန်ပါဗျာနာမည်ခန္ဓာလေးပါးနဲ့ယူပိခန္ဓာပေါ့မှန်ပါဗျာခန္ဓာပဲတွေ့တယ်နော်မှန်ပါအဲ့လိုရှိသေးပုံမလို့လားဟဲ့မှန်ပါဗျာအဲ့ဒါလုံးရဲ့ချစ်ဒီကွက်ကြလားမှန်ပါဗျာခန္ဓာ၅ပါးဆုံးကြည့်တော့နည်းနည်းရောပေါ့အဲ့ဒါချုံမုံချုံကြီးလို့သေးတာနော်မှန်ပါတူရာပေါင်းလို့ဖြစ်တာမတူရာပေါင်းလို့ဖြစ်ပါမလားမှန်ပါတူရာပေါင်းလို့ဖြစ်တာနော်ယုံတဲ့ဆက်ရှိပါကိုချုံကြီးတော့ယူပက်ခန္ဓာယုံတလုံးပေါ့မှန်ပါအဲ့ဒါဝေဒနဲ့ခန္ဓာစဉ်းစားဖို့မကောင်းလားမှန်ပါအဲ့ဒါဝေဒနဲ့ခန္ဓာသင်ညစ်ခန္ဓာဟုတ်ကဲ့လားမှန်ပါသင်ညစ်ခန္ဓာကဝေဒနာဟုတ်ကဲ့လားမှန်ပါသင်ညစ်ခန္ဓာကသင်္ခါရခန္ဓာဟုတ်ကဲ့လားမှန်ပါသင်္ခါရခန္ဓာကဝิญญาณခန္ဓာဟုတ်ကဲ့လားမှန်ပါတူရဲ့လားမတူပေါင်းတော့မရဘူးတခုတည်းပေါင်းရမှာနော်အဲ့ဒါတူအောင်ဘယ်လိုလုပ်မလဲတူအောင်လို့ရတယ်နော်တဲ့ခံစားတာဝေနာလူလားနန်တရားမှတ်တာလူလားတင်ညစ်ခန္ဓာတင်ညစ်ခန္ဓာနန်တရားမရလားခံစားနေအောင်ရှေ့ဆိုတာမြတ်စွာဘုရားလားစေတယ်နော်စေရနာနဲ့တရားမရဘူးလားဟုတ်ပြန်တာတိတာခံစားတာတိတာမှတ်တာတိတာရှိစွာတရားသူမှလားဝိညာဉ်ဝိညာဉ်ကနဲ့တရားမရဘူးသူရပေါင်းလို့တော့နာမည်ခန္ဓာ၄ပါးပေါင်းလိုက်တော့နဲ့တလုံးမရဘူးနဲ့ကြတော့မတူဘူးလားဝေရဏနဲ့တင်ညာတူရဲ့လားတင်ညာနဲ့သင်္ခါရတူရဲ့လားသင်္ခါရနဲ့ဝိညာဉ်တူရဲ့လားအဲဝိတ္တခန္ဓာကနဲ့တရားတင်ညာခန္ဓာနဲ့တရားသင်္ခါရခန္ဓာနဲ့တရားဝိညာဉ်ရဲ့ခန္ဓာနဲ့တရားချင်းတူမနေဘူးလားတူပါဘူး။တူရပေါင်းတော့နံတလုံးပေါ့။ဖြဲ့လိုက်တော့၄ပါးနော်။ချုံတော့နံတလုံးမရဘူး။နံရုပ်တရားနှစ်ပါးပေါ့။အဲ့လိုလေးလားဘုမကောင်းလား။အဲ့ဒါလွင့်ချစ်ဒီကွက်ကြရတာ။အဲ့လိုစီစီဘုမကောင်းလား။တိမပဲနေတာနော်။မတိပဲနေပါမလား။အဲ့ဒါတိတိမင်မဲသဘောပေါက်ဖို့လို့လေ။ဒါမကြောက်ဘူးကြောက်ဘူးထက်မယ်နဲ့စိတ်တွေစိတ်ထားတွေတိဖို့လိုတယ်နော်အကောင်ထေတူညာတော်လဲလို့စိတ်တွေစိတ်ထားတွေရှိစေဖို့လိုတယ်ရှိသည့်ကြောကားကြီးကရှင်မြတ်များမွေးစားထားတဲ့ပုံတို့ပုံညိုတွေရှိတယ်နော်အဲ့ဒီပုံနာတွေကကျေတန်တဲ့ခဏလေးတာပေါ့ရှင်ပြင်းများတန့်ခင်းလှည့်လေသွားမယ်ဆိုရင်ကျေတန်တဲ့ခါကြည့်ပြီးတော့သွားတာပေါ့နိခတ်တရားကောင်းမှရှင်ပြန်ရထွက်လို့ဖြစ်သေးကြလားမှန်ပါဗျာအဲ့ဒီပုံလားကတနေ့တနေ့တော်လေခံစားသွားနေကြလားမှန်ပါဗျာတော်ကြီးမြင့်မဲကိုရောက်သွားတာပေါ့မှန်ပါဗျာတော်ကြီးမြင့်မဲဆိုတစ်ပင်တွေကမြန်ဆန်နေတာနော်မှန်ပါဗျာတစ်ပင်ကိုလုံးပတ်ကအတောင်ရှိစေအတောင်တရားပဲ့နေတယ်ပေါ့မှန်ပါဗျာနေထွက်တာတော့မှနေပြောက်မထိုးဘူးနော်မှန်ပါဗျာညို့ပြီးတော့မနေဘူးလားဟဲ့မှန်ပါဗျာအဲ့ဒါနေတာမှမထွေဘူးရှင်ပေါင်မနေဘူးလားပေါင်ပါပါဗျာအဲ့ဒီရေတော့တော့ပုံနာကကြောက်ထဲကြသွားတော့တာဟုတ်ကွာပါပါပြင်ပြီးတော့မတည်နိုင်ဘူးပဲနော်ပါပါမတည်တော့ကနဲနေမိုးနေတကမြောက်တသိန်းကຫນွေတန်းရှောင်းလာခဲ့တယ်ကြားလားပါပါအဲ့ဒီရှောင်းလာခဲ့တဲ့ခါကျတော့ကဲကြပါယူကြပါတော့မော်ဘူးလားပါပါဗျာအဲ့ဒီမှာဖျားလောင်းမြောက်မင်းပါတယ်နော်ပါပါငုံရှိုးပြီးတော့ကြည့်တော့မြင်တော့တာပေါ့哦လူသားကြောက်ကြနေတာကိုငါကိန်းနေလဲကဲမယ်မကိန်းနဲ့တက်ပြတာကဲမတကာပေါ့ခုံချင်းမြောက်ကအားလဲကောင်းအလုံးပေါက်ကလဲကြီးအနာကိုသွားသူ့ကောင်ကောင်ကြီးသူ့ကောင်နဲ့အလားတူတဲ့ကြောက်ဖဲကြီးရှိတယ်နော်အဲ့ဒါကိုပိုးຫນွေရင်းနဲ့ခြစ်တုတ်ကတော့အားဆန်းလိုက်တာကိုကန့်ချစ်ကိုရောက်လာတယ်ကြားလားဒါကပြင်ပြီးတော့ခုံချင်းလိုက်တယ်နော်အတင်းလူသားကြိုးကအပိုးမခိုင်းဘူးလားလေဖင်းကိုတေချာဖက်ထားတယ်နော်မှန်ပါအဲ့တော့တာခုံလို့တော့ကန်းထုတ်ကိုရောက်မသွားဘူးလားရပါဗျာ
ခဲကိုပို့တော့ခုံတန်းကတကြင်းသူ့နှစ်ကြင်းမနေဘူးလားနေပါဗျာအတင်းလူသားအသိပုံမဲ့မင်းတော့ဥပ္ပယာကြီးနော်ရဲသူလာရင်ကောက်ွယ်ပေးပါလို့မပြောဘူးလားပြောပါဗျာစိတ်ချတော့အိပ်ပါလို့မပြောဘူးလားပြောပါဗျာဘဝလက်ကြည်တင်ထားတော့စိတ်ချတာပေါ့မှန်ပါဗျာသူရှူးရှင်းရှင်းနဲ့အိပ်ပြောသွားတယ်နော်မှန်ပါအဲ့ဒီမှာလူသားအဲ့ခုပြောနေတဲ့ပုံနာကစဉ်းစားတာပေါ့သူမျက်စိလဲထဲ့လာအခါကနှေးသွင်းနေရောက်သွားတယ်နော်တယ်နေ့တော့ခြောက်ရင်မြောက်သွားပြီကြာအဲ့တော့ကသူ့မယအနေနဲ့စိတ်တွေးကြည့်တယ်၊သားအနေနဲ့တွေးကြည့်တယ်။အော်ငါတို့ယောက်ျားအသားများများရလို့ကြာတာ။သားဖြစ်တော့ငါတို့ဖေအသားများများရလို့ကြာတာပေါ့။အဲ့လိုသူ့စိတ်ကတွေးကြည့်လိုက်တယ်နော်။အိမ်ပြန်ကလစ်ဆောင်သေးမြော့ကိုပြက်ပြီးတော့မှဟင်းလုံးမှ။ငါအိမ်ဆိုင်လစ်ဆောင်ပါတော့မှာပေါ့။စိတ်ကမထည့်လား။မထည့်ပါဘူး။အဲအနာမှာခဲဝင်ပြီးတော့ငဲထစ်ကိုတစ်ချစ်တည်းနဲ့အတိဖြူချလိုက်တာနော်။ဒီကံမရောက်သိမပြောင်းလဲ့ပြီးတော့ຫນွေတန်းပေါ်ရောက်သွားတယ်ကြားလားဟုတ်ကောင်းတော့ပြေးတာပေါ့တွေးထစ်တယ်နော်ပုံနာကလမ်းကိုမတိသေးဘူးပေါ့အပင်မြောက်မင်းရှင်းခဲ့ပါဦးငယ်ကြားလားကျုပ်လမ်းမတိသေးဘူးပေါ့နော်ရှင်းတော့မရှိဘူးလေကြားလားခဲကိုပေါ်ရတာကတကြိမ်မင်းပေါ့နှစ်ကြိမ်ပေါ့နော်အဲ့ဒါလို့ရစ်ရှည်ရုပ်ကငါရှင်းတော့ဘယ်ဖြစ်မလဲကြားလားသူ့တို့လည်းမင်းဆန်တာပြည့်အောင်လဲဝရောငါပို့မယ်နော်ຫນွေတဲ့ကတွေးစစ်ကိုခိုင်းပြီးတော့လက်ခဲလို့မခေါ်ဘူးလားဟုတ်ပါပါဗျာကဲကိုယ်တီယောင်းကျန်တဲ့တော့မြစ်ကမပြစ်ပါကားกว่าဟုတ်ပါပါဗျာဘုံကြီးကတော့ကမင်းသွားချင်းချင်းသွားတော့ပြောတော့မှာဘို့ဘူးကြရလားမင်းသွားချင်းချင်းသွားတော့ပြောတော့မှာဟုတ်ဘူးဟဲ့ကဲမြစ်ကပြစ်ကလားกว่าဟုတ်ပါပါဗျာအဲ့ဒါအတူရွာမှာကွယ်နော်ဟုတ်ပါပါဗျာစီစစ်ပုံမကောင်းလားအဲ့ဒါနဲ့လမ်းကိုရောက်တဲ့ကမှာတက်တက်နဲ့သွားပြီးတော့လို့ရင်းရင်းညွှန်ပြီးတော့မှပြန်လာခဲ့တယ်နော်။မှန်ပါဘူး။ဘုရားလုံးမြောင်းမင်းနဲ့မြင့်တာပွေသွားတဲ့ကောင်ပုံနာကမြေမျိုးတော့တာကွယ်ကြလား။မှန်ပါဘူး။ရှောက်စရာမကောင်းလိုက်။မှန်ပါဘူး။မြေဖြူသွားတော့တာနော်။မှန်ပါဘူး။အဲ့ဒါတက်ခြင်းနဲ့စိတ်စားခြင်းနဲ့စိတ်ကလူစိတ်လားသရုပ်ဆန်စိတ်လား။သရုပ်ဆန်စိတ်ပါဗျာ။သရုပ်ဆန်စိတ်နော်။မှန်ပါဘူး။ကိုယ်ကောင်ကြည့်လို့လူကွယ်လူမသားမယ်မဟုတ်ဘူးနော်မင်းရှာလို့ခေါ်ရတာမင်းနေကကိုယ်ဝထားလားမင်းရှာလို့မခေါ်ဘူးလားသားမယ်ပုဂ္ဂိုလ်မဟုတ်ဘူးနော်တက်စီစီပေါ်မကောင်းလားကိုကောင်ကလူကွယ်တက်ခြင်းနဲ့စိတ်စားခြင်းနဲ့စက်ကလူစိတ်လားတရုတ်ဆန်စိတ်လားတက်ဟောကမြောက်မင်းကြီးကမြောက်ကအမီးနေနော်တောကောင်ကွယ်တရားကောင်တရုတ်ဆန်မနေဘူးလားတက်တည်ခြင်းနဲ့စိတ်ကတရုတ်ဆန်စိတ်လားလူစိတ်လားလူစိတ်ပါဗျာအကောင်ကတရုတ်ဆန်နော်ကဲတေချေတဲ့စက်ကလူစိတ်ပါလားကွယ်အဲ့လိုလေးလာဖို့မကောင်းလားအဲ့လိုရှိသေးဖို့လို့လေအဲ့တဲ့စိတ်နဲ့တင်လူဖြစ်မှာရှိသေးဖို့မကောင်းလားအော်ကလူနော်ကဲတေချေတဲ့စက်ဆိုတရုတ်ဆန်အပေအလွတ်ပါမလားမတတ်ပါဘူးတရုတ်ဆန်ဖြစ်မှာအပေကြမှာနော်ရှိသေးဖို့မကောင်းလားလူစိတ်နဲ့တင်မှလူဖြစ်မှာပေါ့ရှိတဲ့ကဲတဲ့ချင်းစိတ်သာလူစိတ်ဒီကွယ်ကြလားမှန်ပါဗျာတိလတရားတွေကွယ်နော်အဲ့လိုလေးလာဖို့မကောင်းလားမှန်ပါဗျာအကောင်းဆယ်ကိုမကြည့်နဲ့မိမိစိတ်ကိုကြည့်မှန်ပါကဲတခါပြကအခုတရားနာပရိသတ်အကျင့်လေးများရင်တွေ့တာလည်းမရှိဘူးလားမရှိပါဗျာကာမိသားဘာရင်တွေ့တာမရှိဘူးလားမရှိပါဗျာရင်တွေ့တာလူစိတ်လားသရုပ်ဆန်စိတ်လားမရှိပါဗျာတရားဟောရတာလည်းအာနာတယ်ကွယ်မှန်ပါဗျာကြားလားဟမ်သရုပ်ဆန်စိတ်စိတ်စိတ်ဘုံမကောင်းလားလည်လာကြနော်အဲ့ဒါတော့ကိုယ့်ကိုယ်ကိုပြန်မေးကြဦးဒါဖြစ်ရှိရောက်သွားတယ်လဲစစ်စစ်ဘုံမကောင်းလားခန္ဓာအကျိုးပြည့်ကိုတည်တယ်စိတ်တွေပေါ်ပါမလားပေါ်ဘူးပဲကြားလားခန္ဓာအကျိုးပြည့်ကိုမတည်လို့တယ်စိတ်တွေပြက်လာနော်အဲ့ဒါလောဘစိတ်ဒေါသစိတ်မောဟစိတ်တွေပေါ်လည်လာဖို့မကောင်းလားအဲ့ဒါလွင့်ချစ်တယ်နော်ရင်မတွေ့ဖို့လိုတယ်ကွာကြားလားရင်မတွေ့တာကုသိုလ်နော်ရင်တွေ့တာအကုသိုလ်စိတ်ဆိုးတာအကုသိုလ်နော်စိတ်ဆိုးတာကုသိုလ်အဲ့ဒါလို့လည်လာဖို့မကောင်းလားခန္တီပရမန်တက်ပေါ်တိခန့်ချင်းမြဲတယ်လို့မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါမင်လတ်တို့စောက်ထဲမှာမပါဘူးလားမှန်ပါဗျာအဲ့ဒါယူပြီးတော့သုံးညစက်မှာစောက်ထဲမှာမထကြရလားမှန်ပါယူသုံးညစက်မှာလူတွေကမယူဘူးမသုံးဘူးကြရလားမဟုတ်တော့မခိုင်နိုင်ဘူးပြောရလိမ့်မယ်မဟုတ်တာမခိုင်နိုင်ဘူးပြောရလိမ့်မယ်လာပြီးကြားလာ
မုဒ္ဒခိုင်နေရဲ့လားကဲပြီးခိုင်မှုပါရဲ့လားပြီးခိုင်တဲ့ဖေရညာမှာသုံးပါလေသူရင်ပြီးခိုင်တဲ့သုံးရပြောစမ်းပါဦးမုဒ္ဒကပြောခါမှာပြီးခိုင်နာကွာကြရလားဟုတ်ကွာပြောလဲမခိုင်နိုင်ဘူးမုဒ္ဒပြောလဲမခိုင်နိုင်ဘူးကြရလားဘေးဖြစ်တာပါမလွယ်ဘူးဟေးသူတို့ကောင်းများကြတော့ကပြန်စီတဲ့ဘမကောင်းလားသူပြောတာဟုတ်ကမဟုတ်ဘူးတယ်နော်မဟုတ်ဘူးတဲ့သူပြောတာကြားလားစိတ်ဆိုးရမလို့ဘူးတဲ့မှန်လားပြောလဲဟုတ်တာဟုတ်တဲ့စိတ်ဆိုးရမလို့ဘူးတဲ့ကဲဖေဖေကမလားလားစိတ်ဆိုးရလားလွဲ့ရခဲ့နေတာကွအဲ့လိုလိမ့်လာဖို့မကောင်းလားအဲ့တဲ့ညီကိုယူဖို့လိုတယ်နော်သိမှပဲနေတာမသိပဲနေမှမလားသစ္စာသိဖို့လိုတယ်နော်ပြန်တဲ့ပရမတ္တသစ္စာပေါ့ဝိညာဉ်သူသစ္စာပေါ့တိစ္ဆာနှစ်ရက်ကိုပြီးမှနှစ်ရက်ဉာဏ်ကြီးဒိဋ္ဌိစေလို့မောဘူးလားဟုတ်ပါဘူးအဲမရသေးတဲ့ပုဂ္ဂိုလ်ရရလေဦးတိစ္ဆာသစ္စာနေပါတိမသောတာပန်သစ္စာနေပါတိမသရာဂံသစ္စာနေပါတိမအနာဂံသစ္စာလေးပါတိမယန္တာနော်မှန်ပါဗျာသစ္စာလေးပါကမတိသောတာပန်ဖြစ်ပါမလားမဖြစ်ပါဘူးသောတာပန်မဖြစ်ရင်ဘုရားယန္တာဖြစ်ပါမလားမဖြစ်ပါဘူးဗျာသောတာပန်ကစတာပေါ့မှန်ပါဗျာသစ္စာလေးပါကမတိနော်ဝိညာဉ်ပါဗျာခန္ဓာ၅ပါးကမတိနော်အနာငါးပါးတပါးပါးပေါ်မှာလူနဲ့တည်းမှာတက်သွားတော့နှလုံးသွင်းမှားတာဝိညာဉ်ပါဗျာနှလုံးသွင်းမှားတော့လိုချင်တာဘူးလဲမရရင်မနေဘူးလို့ဆွဲလန်းတော့ဝိညာဉ်ပါဗျာအဝိဇ္ဇတနာဥပါဒေဤသုံးခုတစ္ဆာဖွဲ့တော့ဗတ္တိဆိုင်ဝိညာဉ်ပါဗျာလူလာသမှုရတစ္ဆာဝိညာဉ်ပါဗျာ
နဲ့လားသမုဒ္ဒရာသစ္စာမြတ်မာလားသမုဒ္ဒရာသစ္စာသာရီတမိရင်လားသမုဒ္ဒရာသစ္စာသမုဒ္ဒရာသစ္စာလို့သိတာသူငါလားမေကသစ္စာမေကသစ္စာသိတာနော်သမုဒ္ဒရာအကျောင်းရှိသည်များအကျိုးခံတာမပေါ်လားပေါ်နေတာလူလားခန္ဓာငါးပါးနဲ့လားခန္ဓာငါးပါးမြမာလားခန္ဓာငါးပါးခန္ဓာရတဲ့ပုဂ္ဂိုလ်တွေအိုနာတင်လွက်ခဲ့တာမှန်ပါပါဘုရားအာတိစ္ဆာလေဒုက္ခတစ္ဆာလူချမ်းသာလားဒုက္ခတစ္ဆာဒုက္ခတစ္ဆာနဲ့ချမ်းသာလားဒုက္ခတစ္ဆာဒုက္ခတစ္ဆာမြမာချမ်းသာလားဒုက္ခတစ္ဆာဒုက္ခတစ္ဆာတော့အမှန်ပန်ချတိသမာဓိတိလို့မောဘူးလားလူချမ်းသာနဲ့ချမ်းသာပြမချမ်းသာနှလုံးသွင်းမှားတဲ့နှလုံးသွင်းမှားတဲ့မိစ္ဆာတိတိမချုပ်ဘူးလားချုပ်ပါဘူးဗျာအမှန်တည်းတော့အမှားပြောက်တာနော်အဲ့ဒါလုံးရဲ့အချက်ပေါ့အဝိဇ္ဇာချုပ်တဏှာလာအောင်မလားမလာပါဘူးဗျာဥပါဒံလာအောင်မလားမလာပါဘူးဗျာကံလာအောင်မလားမလာပါဘူးဗျာပရိစ္ဆာသုတ်ပတ်သုံးမျိုးမပြတ်လားမပြတ်ပါဘူးဗျာနောက်ခန္ဓာဇက်မသိလားမသိပါဘူးဗျာညောတာတစ္ဆာလို့မောဘူးလားဒီညအောင်ကျိုးစားအောက်ထုတ်ဖို့လိုတယ်နော်သိမှပြင်နေတာပေါ့မသိပြင်နေမှမလားအဲ့ဒါလုံးရဲ့ချက်ဒီကွယ်ကြရလားတရားအောက်ထုတ်တယ်တရားလဲသာခန္ဓာကိုသိဖို့လိုတယ်နော်ညာတပြင်ညာနဲ့ပုဂ္ဂိုလ်တက်တော်နဲ့ပန်းချတိရမှာပေါ့ထင်တာကလူနဲ့တပါနော်တွေ့တာကခန္ဓာ၅ပါထင်တာကလူနဲ့တပါနော်တွေ့တာကခန္ဓာ၅ပါအဲ့ဒီခန္ဓာကိုတိဖို့လိုတာခန္ဓာတိမှလူဆွဲတိတိနဲ့ဆွဲတိတိဇမတဲ့တိတိပြုတ်မယ်နော်ဒိဋ္ဌိပြုတ်လို့ဝိသေကစားချုပ်ပြီဆိုတော့ခန္ဓာအကျိုးပြည့်ကိုမရှာဘူးလားယူဘက်ခန္ဓာကိုတိဖို့လိုတယ်နော်ယူဘက်ခန္ဓာမျက်စာပြန်ဦးတာချောင်းတဲ့မြစ်တဲ့မရှိတဲ့ရေမြုပ်ကြီးကဲ့သို့ဥမာမပေးဘူးလားပေးပါဘူးအနှစ်သာရှိရဲ့လားရှိပါဘူးရန်သူမတွေ့ခဏတော့ကတော်လေးဖောင်းဖောင်းကားကားပေါ့နော်ရန်သူတို့လိုတိုက်တင်နေတိတ်ခတ်တဲ့ကထိခတ်နေတဲ့ကအကုန်လုံးပြိုပြက်ပြိုကွဲပြီးတော့မသွားဘူးလားအနှစ်သာရရှိမရှိအခုလဲဖုန်းကြီးတို့ခန္ဓာပက်ကိုလှည့်ကြည့်နော်လေလေအေးမိတဲ့အခါချောင်းဆိုးရတာနဲ့နှာစည်းရတာနဲ့ဆူဆူရတာနဲ့ညှောင်းဆူရတာနဲ့အမျိုးမျိုးဝေဒနာနဲ့မဖြစ်ပြဘူးလားအနှစ်သာရရှိမရှိဟောအနှစ်သာရမရှိတဲ့ခန္ဓာနဲ့နေရတာဟိုးကွင်အနှစ်သာရရှိတယ်လို့မိမိကထင်ကြတာနော်တကယ်လို့သာကြည့်တော့အနှစ်သာရရှိရလားမရှိပါဘူးဗျာအနှစ်သာရမရှိဘူးလို့အသုံးမပြဘူးလို့သိရင်နောင်တပတ်သေးခန္ဓာမျိုးရချင်းသိရမရပါဘူးဗျာနေရှိခန္ဓာမတွေ့တာဘူးနောင်ခန္ဓာတောင်းတာအောင်မလားမတောင်းပါဘူးအဲ့ဒါလွန်ရဲ့ချက်ကျင်နော်ဒါကိုယ်မှစစ်စစ်ပို့လို့တာပေါ့ခန္ဓာရဲ့အကျိုးပြည့်ကိုသိအောင်လို့လေ့လာရတယ်အဲ့တော့ယူပခန္ဓာရေဖုံးကြီးနဲ့တူတယ်ဖောက်ပြန်ပြီးတော့ပြစ်တာပေါ့မှန်ပါဝရဏိခန္ဓာရေပုတ်နဲ့တူတယ်ခန်းစားပြီးတော့ပြစ်တာပေါ့မှန်ပါတင်ညစ်ခန္ဓာကတန်းနေနဲ့တူတယ်မှတ်ပြီးပြစ်တယ်နော်မှန်ပါတင်ခါရိခန္ဓာနှိပ်ပြောနဲ့တူတယ်နော်မှန်ပါပြစ်စစ်ဆိုပြီးမှမပြစ်ဘူးလားမှန်ပါနှိပ်ပြောဆိုတော့အပင်နဲ့တူတယ်အသီးနဲ့တူတယ်အရွေးနဲ့တူတယ်ပြောတာမဟုတ်ဘူးနော်မှန်ပါအနှစ်သာရမရှိတာမှန်ပါအဲ့တော့ပုံညာပြီးတင်ခါရတော့မဟုတ်ဘူးလားဒါနကုသိုလ်တိလကုသိုလ်မလို့ဟုတ်လားမှန်ပါပါအဲ့ဒီဒါနကုသိုလ်တိလကုသိုလ်မှာဘလူဥရှိတာနဲ့စေတေဘုံမကောင်းလားမှန်ပါပါအဝိဇ္ဇာဥရှိတာမှန်ပါပါဥရှိတာပြည့်စည်အသင်္ခါရလုံးမဟုတ်ဘူးလားမှန်ပါပါပုံညာပြီးသင်္ခါရလေမှန်ပါပါအဲ့ဒီပုံညာတင်ကလူခန္ဓာမရလားမရပါဘူးနတ်ခန္ဓာမရလားမရပါဘူးအိုနာတိလွတ်ခင်မှန်ပါပါဟာသစ္စာနဲ့မှန်ပါပါကဲဒါနှိပြောနေတူတယ်လို့မဟုတ်ဘူးလားမှန်ပါပါအနှိသာရရှိရဲ့လားချမ်းသာရှိဟုတ်ကဲ့လားမှန်ပါဗျာအာနိစ္စပြီးသင်္ခါရလို့မဟုတ်ဘူးလားမှန်ပါဗျာကဲကံထန်နိစ္စအားထုတ်လိုက်တယ်နော်မှန်ပါအားတော့သမာဓိတရားရအောင်သူညှက်စိတ်ဆိုသိနိုင်တယ်လို့မဟုတ်ဘူးလားမှန်ပါဗျာသာတိရည်ချင်းမြေချိုးမိုးပြန်နေတာပေါ့မှန်ပါအဲ့ဒါစိတ်နဲ့တည်းဝဉဏ်ချိုးသွားပြန်မခံတာပေါ့မှန်ပါဗျာအိုနာတိလွတ်ကဲ့လားမှန်ပါဗျာအာတိစ္ဆန်လေဒုက္ခသစ္စာပါဗျာဒါငှိပြောနေတူတယ်လို့မဟုတ်ဘူးလားမှန်ပါဗျာအနှစ်သာရရှိရဲ့လားမရှိပါဘူးအဘုံညာပြီးတင်ခါအပေတလန်းသွားပေါ့အဲ့လိုလေ့လာဖို့လိုတယ်နော်အဲ့ဒီညာရောက်စူးစမ်းအထုတ်ဖို့လိုတယ်ကြွကြရလားပြီးမှပြင်နေတာနော်မပြီးပြင်နေမှမလားခ
န္ဓာရဲ့အကျိုးပြည့်ကိုသိဖို့လိုတယ်ဝိညာဉ်နဲ့ခန္ဓာမြည့်လက်ပမာဏလို့မဟုတ်ဘူးလားမြည့်လက်ပြတဲ့ရွှေတွေငွေတွေကုန်တယ်ကြီးရောက်လာနဲ့မတူဘူးလားမြည့်လက်ပြတဲ့ရွှေသုံးလို့ဆွဲလို့ရတယ်မရပါဘူးဗျာမြည့်လက်ပြတဲ့ဆိုင်နဲ့မရှိဘူးလားရှိပါတယ်ဗျာရှိလို့ပြုတ်လို့ရရဲ့မရပါဘူးဗျာအတူတော့မတူဘူးလားမတူပါဘူးဗျာဒီကရှိတာဟုတ်ကဲ့လားဒါကြောင့်တော့မြည့်လက်နဲ့တူတယ်နော်ဒီနေ့ကျအိမ်မက်နဲ့တူတာပေါ့မရပါဘူးအဲ့လိုလေ့လာဖို့မကောင်းလားမရပါဘူးဗျာတိမပင်နေတာနော်မတိပင်နေပါ့မလားမပင်နေပါဘူးအဲ့လိုစိတ်သိဖို့လိုတယ်အခန္ဓာအပြစ်ကိုတိမသေးခန္ဓာကလွဲ့မှာမကြသူကြဖို့တမ်းပဲရှေ့တိယောက်ကသာမီသားပါ၃ယောက်ကြည့်တယ်နော်သားလေးတယောက်ခဲမွေးတာကိုသားလေးကလည်းသာကြောင်းထားလို့လင်းလင်းမာမာလေးပေါ့နော်လေးတန်းတော့အောင်ပြီကကြောင်းကထွက်လာခဲ့တာပေါ့တစ်ဆယ်ဆယ်နှစ်အရွယ်နော်မိဘရဲ့အညစ်အကြေးတွေပစိုးအင်းကြီးတွေတပင်းတွေကုန်လုံးဖတ်ဆော်ပေးတာပေါ့ရေးတဲ့သူနိုင်လုံးထိုင်ပြီးတော့လုပ်တယ်နော်အဲ့ဒါနဲ့တော်ရဲကြည့်တော့သားလေးကလင်းလင်းမာမာဆိုတော့မိဘနှစ်ပါးကမချစ်ဘူးလားဒါဆယ်ဆယ်လေးနှစ်တော့ရောက်လာပြီနော်ဆယ်ငါးနှစ်ဆက်ဆောင်တော့ပြည့်တဲ့ကာကြတော့သူလူယိုလေးဘဝဖြည့်ပြီးတော့မှအပြိုလေတာပေါ့မိပါလဲသားနေမှလေးဆိုတော့ကချွေးမှကောင်းကောင်းကြည့်ထားလေကွက်ကြဒီစိတ်ပုံမကောင်းလားအဲ့ဒီသားကအိမ်မကြီးလန့်လာချိုင်းနော်အဲ့ဒီအမျိုးသမီးလေးကိုသွားချစ်တာကိုအမျိုးသမီးကလည်းခေတ်ပညာကပွဲ့ရပြီးသားနော်စားဝတ်နေကလည်းပြည့်စုံတယ်နော်အသင့်အတင်မောယုတ်ရှင်းအင်္ဂါကလည်းအလက်ချလောက်လာတယ်မိဘနှစ်ပါးကမလို့ကွယ်ဘုန်းကြီးကဆိုတော့ပေးစားလိုက်တော့မကြရတာမိဘနှစ်ပါးကမလို့ဘူးယုတ်ရှင်းလည်းချော်တယ်ပစ္စည်းဥစ္စာလေးကလည်းအသင့်တင်နော်တွေ့ခိတ်ပညာလည်းပွဲ့ရပြီးသားပေါ့ဘာဖြစ်လို့မပေးချင်တာလဲစိတ်စိတ်မမကောင်းလားလောကဝါးရပြင်းညံ့ဆုံးတက်တာကိုဆုံးတက်တယ်ဆိုမိသားကဆုံးမှာဘလို့လဲလို့မိကအဖြစ်အကျင့်နေမှာပြန်လာသုံးပြနေတာမဟုတ်ဘူးပြနေမှာမလားပြနေဘူးကွယ်ကြားအဲ့လိုလေ့လာဖို့မကောင်းလားရှိစီမစဉ်းစားဖို့လိုတယ်နော်ဒါတော့သူတန်ဒီနေ့ကျတော့သူလေ့ကျင့်တဲ့တေးမကိုမလိုလို့ပေါ့အဲ့ဒါခဏခဏအလေသွားတယ်နော်ညထပင်စားပြီးသွားတော့တာသူသွားတော့တာပေါ့ဒီနေ့တစ်နေ့ကျတော့ခါထပင်စားပြီးသွားတဲ့ခါဟောကသူ့ရဲ့အိတ်ရှင်မကအကိုရဲ့တင်းနေတော့ကောင်းတာတော့လေးနာတာရောပေါ့နော်ဒီချိန်မကောင်းပြန်ပါဦးလို့ပြန်ခဲ့လို့တာဘူးအဲသွားပြီးခဏပြန်လာကအဲ့ရတဲ့ဝင်းတော်တာပေါ့မိပါအင်းငါတနေမကောင်းဘူးဖြစ်နေနဖူးဆန်းလက်ခြေလေးလေးတခုဆန်းလက်သွေးဆန်းလက်ဘလို့လဲမမေ့ရဘူးလားမမေ့ရပါဘူးနေကောင်းပါလေလို့မပြောဘူးလားပြောပါဘူးအပြစ်တော့စိုးကြီးပြန်ခဲ့တာလည်းမမေ့ရဘူးလားမမေ့ရပါဘူးသူအိတ်ရှင်မနေမကောင်းဘူးပေါ့အော်တင်းနေပဲနေဆိုတင်းနေလက်ပြင်းနေပေါ့ဝါဆိုလက်ပြင်းဝါဆိုလက်ပြင်းမလက်ပြင်းနေမှာသူတို့အတက်ကပေါ်တာကိုဟုတ်ပါဘူးဒါလက်ပြင်းလက်ဝင်မှာပေါ်တာများတယ်နော်လက်ဝင်နေစောင့်တော့မိဘကလက်ဝင်နေကြတော့ကမနစ်စာလစ်ဆုံးစားတဲ့ကံတမီးစားဆိုတော့အချစ်စမ်းတာကွယ်အပြန်ခဲနဲ့ပြန်မယ်ဆိုရင်မင်းရလူတော်ဝင်မင်းလစ်လွတ်တော့မှာအချစ်စမ်းတာကအပြန်ခဲနဲ့မပြန်ဘူးပီတီပြီးတော့နေရတယ်လို့မပြောရဘူးလားပြောပါဗျာ။နောက်လောက်ဝင်နေကြတော့သာစားတော့လေးဆုံးစားနေမိနစ်စားစားညစားစားတမီးစားချစ်စမ်းတာတော့တော့တာပေါ့အလေ။အခုဒီဘက်သာလို့ဆိုတာပေါ့။ဘယ်နာတာရောလေနာတာရောခေါင်းနာတာသုံးပါလို့တွေပေါ့။ပြန်စမ်းပါဦး။မပြန်မရခြင်းနဲ့ပြန်စမ်းပါဦးမပြန်ပြန်စမ်းပါဦး။မပြန်စမ်းပြန်ပြောပြောဆိုဆိုရေခူတက်မှာဆုံးမတော့တော့နော်။မိလုံးကြီးကဖွာခနဲ့ဖွာခနဲ့မင်းသားကမြေလုံးကြီးပြူနေပြီ။မြေလုံးကြီးပြူနေတော့တာ။ချစ်စိတ်လားကြောက်စိတ်လား။မြေလုံးကိုပြူနေတော့တာဟဲ့။ဆက်အဲ့ဒါဆုံးတော့ကပြေးသွားတဲ့ကအန်လာပါတန်လာပါမပြောရဘူးလား။ပြောတော့တာကွယ်နော်။သူ့အတက်ကိုဘလို့ပါမပြောရဘူးပေါ့။နှုတ်ပေးရတယ်ကြာ။အဲ့ဒါမပြောဘူးပေါ့နော်။နောက်တနေ့ကျတော့ကခမင်းစားပြီးမင်းသားကမသွားဘူး။အေးရတဲ့ထုတ်တော့တာ။အဲ့လေငါသားဖာဖြစ်ပါလေမလို့သွားဆက်နေတော့တာပေါ့ဆက်နေတော့ကမျိုးမျိုးမမေ့ရဘူးလားမေးတဲ့ခါတော့ဖေးဆိုတော့မနေဘူးပြောတော့တာပေါ့သူကြီးသာဆုံးတက်တဲ့အကြောင်းမပြောဘူးလားအဲ့ဒါတော့မလုံနဲ့ညိုးလေမင်းမင်းသွားအောင်သွားအောင်ညိုးလေမင်းတော့မပြောဘူးလားအပြင်မိပါသွားခန့်တော့သွားလာနော်ရှေ့စီလားကြောက်စီလားကြောက်စီကွယ်ကြလား
Sini pada pegang sini kan, sini usia anak jadi dekoi. Aku tu cerita sekarang, nenek riba macam mana wah, ngan orang, nenek riba aku macam mana, sini pun mungkin lah. Saya tak ada hawa yang dekat jui deh, no. Si sakit deh macam saya tu, si sakit deh jangan lah, saya bukan. Elu ni lah pun mungkin lah. Ada sini bolu deh kau jangan. Sini mana tu bapa pun belum lah. ไอ้ตาเนี่ยเนี่ยตรงเนี่ยพี่ล้วนเนี่ยเปลี่ยนแล้วเนี่ยตุยอีกล้วนเนี่ยไอ้โรนี่ล้วนเนี่ยเนาะอ่ะชื่อปีอุ๋มบ่ชื่อที่บ่มองกันแล้วไอ้แต่ซ้อมมานี่ดิอศีเป็นป้องปีรู้สิผิดดีเลยกว่าเนาะโมชาเนี่ยพี่คันน่ะยะได้ปกกว่าคันน่ะงาบ่ตุยได้ออกจะละห่อมห่ออ๋ออยู่เป็ดคันน่ะแต่รู้ดีกระมียื้อเนี่ยปุ๊เนาะคันน่ะออกซ้อสระจ้าปุ๊ยละเอ้อรู้ดีละเนี่ยมียื้อเนี่ยปุ๊เนาะ อยู่เป็ดขนาดนี้อ่ะงาก็จุยมาจุยงาตีจ่ามาเด้แต่จุยไม่จุยตีจ่ามาเด้แต่ไม่จุยอ่ะกูล่ะไม่จุยตีมาเด้กว่าจ้าล่ะพอเราไปจุยจุยเนี่ยน่ะเล็กเลยล่ะไอ้เราอยู่เป็ดขนาดแต่เราตีขนาดบัวบ้างไม่ยืดด้วยเนี่ยปุ๊เนาะวันนี้ขนาดกองเนี่ยกองเนี่ยเราขนาดสุดสกับปงน่ะขันว่าเราล้วนเจ็บอยู่แล้วมาอุ้ยเปลือกตีได้จ้าบุญล่ะไอ้เราวันนี้ขนาดแต่ถ้ากว่าจ้าล่ะ ชีวิตผมมองแล้วตีนี้ขนาดสีทุ่มมาลุตีแล้วก็จับบุญแล้วชีวิตมาลุตีแล้วก็จับบุญแล้วเอ้ยแต่ตีนี้ขนาดแต่ช้าอาสามาตัวเราเดือนอัตวันเดือนแรกเราจับบุญแล้วเอ้ยแต่ตีหายขนาดแต่ช้าเนาะวิญญาณนี้ขนาดแต่ช้าสิได้เลยจ้าแต่มีจะเสียแล้วเนาะคดีกับวัดจุฬาบ่บ่อยากไปกับลิมิงลาเล่ใช่ไหมลูกคดีกับวัดมันพิบุล่ะบ่อยากไปกับเล่ใช่ผมเจอจ้าเลยเนาะ มิ้งเล็บกับมีบากอะไรยกจ่าเล็กก็ไม่รู้ยกจ่าเล็กกับมีบากอะไรมิ้งเล็กก็ไม่รู้ดูดีว่ามันเนี่ยยังเสกต่อรถดีไหมเสกต่อรถดีแล้วก็จับเพื่อนละไอ้ถ้าวันนี้ขนาดแต่ช้ากว่าจู่เสียชะลุดดีไหมจับเพื่อนละถ้าวันนี้ขนาดแต่ช้าเนาะยี่สิบคงเส้นดีไหมไอ้ถ้าวันนี้ขนาดแต่ช้าไอ้รถดีแล้วบัวบ้องยืดด้วยเหงื่อไหล เอ้ยยาชีเด็กขนาดตู้ได้หรอกจ้ารู้บุกเสียรู้จ้ามองหรอกเย็นรู้เนี่ยนะกูเก่งเอ้ยรู้ที่น้องจะไปตีขนาดนี้ยาชินดีเอ้ยลิชิกันน่ะมาดูได้บุ๋นเนาะน้องขนาดต้องน่าอุ้มละเอ้ยรู้สิ่งที่ขนาดจูบีก็ตีอุ้มลูกหัวนะกูเนาะเช่นเด็กกับอุ้มมาเบียร์ขนาดจูบีก็ตีบุลูร่าแต่เล็กสุดยอดเนาะยูเบกขนาดเข้าเบียร์นะ ปะมาเยี่ยมยูรูเยี่ยมยูปงจูเชี่ยเบี้ยชูยามูเมเนโพวันนี้แค่ไหนแค่ไหนปะมาเยี่ยมป่วยรูเยี่ยมป่วยปงจูเชี่ยเบี้ยชูยามูเมเนโพ ติญญ์ขันนาแม่ตาดาปมาจันทร์ลูจันทร์ปงจูเชี่ยเชี่ยชูยามุเมเนโพเห็นการขันนาเสียสละอยู่เบียนนาปมาเห็นเบียวลูเห็นเบียวปงจู เชี่ยเชี่ยชูยามุเมเนโพวิญญาณเนคันนาวิทวิลาลาจันติดาปมาเมียนเลโลเมียนเลปงจูเชี่ยเชี่ยชูยามุเมเนโพสิ่งที่ผมมองเลย เอ้ลูกศิษย์ที่บูรุเรนเนาะแค่นั้นจูบีก็ตีเลยครับจะตีไปเสกบาลีบาคือสามเมตรกันน่าละมองบุญนะเก้ที่เสกแค่นั้นก็เจ็บเจ็บปฏิสันตีร่างก็ตีร่างก็นอกแค่นั้นมาแล้วนะพิเศษตัวกุ้งแต่กุ้งเนี่ยเป็นบ้างาลีลี อิเชตัวเอโก อิมายะ
မာနုဓမ္မပရိပတ္တိယဓိလောကုတ္တရာတရားဓိလောကုတ္တရာဘုပါအလျောသောဘုပါအလျောသောကျင်ဝပရိပတ်ဖြင့်ဘုဒ္ဓံမြတ်စွာဘုရားကိုဘုဒ္ဓံမြတ်စွာဘုရားကိုဥစေမိဒုက္ခသစ္စာတိတဲ့ဉာဏ်ဖြင့်ဒုက္ခသစ္စာတိတဲ့ဉာဏ်ဖြင့်ပူဇော်ပါဤရှင်ဘုရားဘုရားရှင်ဘုရားဓမ္မာနုဓမ္မပရိပတ္တိယဓိလောကုတ္တရာတရားဓိလောကုတ္တရာတရားဘုပ္ပအလျောသောဘုပ္ပအလျောသောကျင်ဝပရိပတ်ဖြင့်ဓမ္မံတရားတော်မြတ်ကိုဥဇေမိဥဇေမိဒုက္ခသစ္စာတိရဉဏ်ဖြင့်ဒုက္ခသစ္စာတိရဉဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားပူဇော်ပါ၏အရှင်ဘုရားဣမယဣမယဓမ္မာနုဓမ္မာနုဓမ္မပရိပတ္တိယဓမ္မပရိပတ္တိယဣလောကုတ္တရာတရားဣလောကုတ္တရာတရားဘုပါအလျောသောဘုပါအလျောသောကျင်ဝပရိပတ်ဖြင့်တန်ခံတန်ခံတန်ခါတော်အရှင်မြတ်ကိုဘုဇေမိဒုက္ခသစ္စာတိရဉဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ယုလုံအပ်သောဒါနကုတုသီလကုတုဘာဝနာကုတုအဋိဋ္ဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့ဤအကျိုးအကြောင်းခန္ဓာငါးပါးမြုပ်နှံတရားတို့ဤမဖြစ်ဝေစွာထုံငြိရပါလို့ဤအရှင်ဘုရားထိုကုသိုလ်ဤအကျိုးကိုလေမြစ်ခင်ဖတ်ရင်ပြည်သူရှင်တို့အား၎င်းနာမတေကသန္တရာမှဆ၍တော်ဆက်ခဲ့ဖူးသောမြစ်ခင်ဖတ်ရင်ပြည်သူရှင်အပေါင်းတို့အား၎င်းအာစရိယနေစဆရာသမားတို့အား၎င်းဣမတံဣမတံရိတာနိစ္စတရားနာအရှိဝေတုတရားနာရှိဝေတုကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းဤမြေတိနေဤရှင်မင်းတို့အား၎င်းဤရေတိနေယမမင်းတို့အား၎င်းဘုဆောင်နဲ့ဣန္ဇောင်းနဲ့ကျောင်းဆောင်နဲ့ဓမ္မာယုံဆောင်နဲ့ဘုံမဆိုးနဲ့ဘုံဆိုးနဲ့အာကာသဆိုးနဲ့တောဆောင်နဲ့ကျောင်းဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကဘာလနာမည်ကြီးမှဆ၍သုံးဆက်တဘုံကြည်လီကြကုန်သောဝေနိယဒုခိတာလောကိတာတက်တော်အပေါင်းတို့အားမာဇိယာမမာဇိယာမအမြပြေဝေပါကုန်၏အမြရရကြသည်ဖြစ်၍အမြရရကြသည်ဖြစ်၍ကိုယ်စိတ်နှဖျားကိုယ်စိတ်နှဖျားကျမ်းမာချမ်းသာကျမ်းမာချမ်းသာလုံးဉ္စန္ဒကိုယ်စိတ်နှဖျားလုံးတဝတိကိုယ်စိတ်နှဖျားဤဝကြပြည့်လျင်သူတော်ကောင်းတရားကိုးစားကွာမြားအာထုတ်နှင်လွေကြသည်ဖြစ်စေ